င်္ဂလာပါရှင်2015ခုနှစ်ဇူလိုင်လ10ရက်ပုဂ္ဂလနေ့ညပိုင်းလွတ်လပ်တဲ့အာရှတန် RF ရဲ့ရုပ်မြင်သံကြားစီစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီကျွန်မဟိမာဆိုပါ RF စီစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိတင်ဆက်သွားမှာပါဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်2015ခုနှစ်အထွေထွေရွေးကောက်ပွဲကိုလာမယ့်နိုဝင်ဘာလ10ရက်နေ့မှာကျင်းပမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဒီကနေ့တရားဝင်ထုတ်ပြန်ကြေညာလိုက်ပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေမှာပြဋ္ဌာန်းထားတဲ့တာဝန်နဲ့လုပ်ပိုင်ခွင့်တွေအရလွှတ်တော်အသီးသီးအတွက်ပါတီစုံအထွေထွေရွေးကောက်ပွဲကိုနိုဝင်ဘာလ10ရက်နေ့တနင်္ဂနွေနေ့မှာကျင်းပပြုလုပ်မယ့်အကြောင်းကော်မရှင်ဥက္ကဋ္ဌဦးတင်အေးလက်မှတ်ရေးထိုးပြီးထုတ်ပြန်လိုက်တာပါ။တိုင်းနယ်ပြည်နယ်အသီးသီးကရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းတွေကိုလည်းဒီကနေ့မနက်ပိုင်းကတယ်လီဖုန်းနဲ့အကြောင်းကြားခဲ့တယ်လို့သိရပါဗျ။တနိုင်ငံလုံးမှာမဲဆန္ဒနယ်မြေ1182ခုရှိတဲ့အထက်မှာပြည်သူ့လွှတ်တော်မဲဆန္ဒနယ်330အမျိုးသားလွှတ်တော်မဲဆန္ဒနယ်168ခုတိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်မဲဆန္ဒနယ်644ခုနဲ့တိုင်းရင်းသားရေးရာဝန်ကြီးမဲဆန္ဒနယ်29ခုရှိတယ်လို့ကော်မရှင်ကဒီလဇန်းပိုင်းမှာကြေညာထားပါဗျ။လက်ရှိပြည်ထောင်စုရွေးကောက်ပွဲကော်မရှင်မှာတရားဝင်မှတ်ပုံတင်ထားတဲ့နိုင်ငံရေးပါတီ83ခုရှိပြီးလာမယ့်ရွေးကောက်ပွဲမှာပါတီတွေအနေနဲ့အ ਨੇ ဆုံးမဲဆန္ဒနယ်မြေ3နေရာမှာဝင်ရောက်ရှင်ပြိုင်ရမှာဖြစ်ပါတယ်ရှင်။2008ဖွဲ့စည်းပုံအခြေခံဥပဒေအရတိုင်းဒေသကြီးနဲ့ပြည်နယ်ဝင်ကြီးချုပ်တွေကိုတမရကတိုက်ရိုက်ခန့်အပ်ခွင့်အစားသက်ဆိုင်ရာလွှတ်တော်တွေကရွေးချယ်တင်မြှောက်ဖို့ပြင်ဆင်ထားတဲ့ပုံမှာအပါအဝင်အရေးကြီးတဲ့ပြင်ဆင်ချက်30လောက်ကိုပြည်ထောင်စုလွှတ်တော်မှာဒီကနေ့မဲခွဲဆုံးဖြတ်ရမှာကန့်ကွက်သူများတာကြောင့်ပုံမှန်အားလုံးရှုံးနိမ့်သွားပါတယ်။တမတော်သားကိုယ်စားလှယ်တွေထောက်ခံတဲ့တိုင်းဒေသကြီးနဲ့ပြည်နယ်အစိုးရအခွန်ကောက်ခံခွင့်တွေကလွဲပြီးဝင်ကြီးချုပ်ခန့်အပ်ခွင့်ကိုယ်စားလှယ်ရုပ်သိမ်းခွင့်နိုင်ငံတော်တမရအပါအဝင်အစိုးရအဖွဲ့ဝင်တွေတာဝန်ပူတွဲထမ်းဆောင်ခွင့်စတာတွေရှုံးနိမ့်သွားတာဖြစ်ပါတယ်။ပြည်တော်စုလွှတ်တော်မှာကိုယ်စားလှယ်633ယောက်ရှိရာကိုယ်စားလှယ်400နီးပါးကသာပြင်ဆင်ချက်တွေကိုထောက်ခံခဲ့ကြတာပါ။ထောက်ခံမဲ425မဲရမှသာဒီပုံမှားတွေကိုပြင်ဆင်နိုင်မှာဖြစ်ပြီးအခုတော့ပြင်ဆင်ချက်အားလုံးနေပါရှုံးနိမ့်သွားတဲ့အတွက်ဖွဲ့စည်းပုံအခြေခံဥပဒေမှာအရင်ပြဋ္ဌာန်းချက်တွေအတိုင်းသာအသက်ဝင်နေမှာလည်းဖြစ်ပါတယ်ရှင်။ရဟန်းရှင်လူပြည်သူတို့စိုးရိမ်ပူပန်နေတဲ့တဂုံ CD စီမံကိန်းကိုအပိသက်ရပ်ဆိုင်းလိုက်ကြောင်းနိုင်ငံတော်သမ္မတရုံးကမနေ့ကကြေညာချက်ထုတ်ပြန်လိုက်ပါတယ်။ပညာရှင်တချို့ရဲ့အကြံပြုချက်စိုးရိမ်ပူပန်သူတချို့ရဲ့မြင့်တာရက်ခံချက်နဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့တင်ပြချက်အရရွှေတဂုံစီတီတော်အပါအဝင်တိန်ကုန်းသရကုန်းတော်မှာရှိတဲ့စီဒီပထိုးနဲ့ရှေးဟောင်းယဉ်ကျေးမှုအမွေအနှစ်တွေကိုမထိခိုက်စေဖို့အတွက်သက်ဆိုင်ရာယင်းဤမြုံနယ်သူတွေနဲ့ညှိနှိုင်းပြီးအခုလိုရပ်ဆိုင်းလိုက်တာလို့ဆိုပါတယ်။တဂုံစီတီစီမံကိန်းကိုရွှေတဂုံစီတော်တောင်ပတ်မုံအနီးကအရင်ကာကွယ်ရေးတက္ကသိုလ်နဲ့မော်တော်ယဉ်တရင်နေရာဟောင်းမှာပြည်ရင်းပြည်ပကုမ္ပဏီတွေဖြစ်တဲ့ရွှေတောင်ဒုက္ခရေဒနာမာဂလမ်းမတ်နဲ့ Adventure မြန်မာခရီးသွားလုပ်ငန်းကုမ္ပဏီတို့ကိုလုတ်ကင်ခွင့်ချထားပေးတာလို့သမရယုံရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။အခုလိုစီမံကိန်းအပိသက်ရပ်ဆိုင်းလိုက်တဲ့အတွက်ယင်းနှိမ့်နှံသူတွေမနစ်နာအောင်နိုင်ငံတော်အစိုးရရဲ့အစီအစဉ်နဲ့ညှိနှိုင်းဆောင်ရွက်ပေးသွားမယ်လို့လည်းကြေညာချက်မှာဖော်ပြထားပါတယ်ရှင်။တဝဲခရိုင်တက္ကသိုလ်ကျောင်းသားများသမဂ္ဂအဖွဲ့ဝင်ကျောင်းသား၄ယောက်ကိုတရားမဝင်စီတန်းလှည့်လည်မှုဆိုင်ရာပုံမှန်ဆက်ရှင်နဲ့ထောင်နှံတက်လာဒါမှမဟုတ်ငွေဒဏ်ကျပ်3000ပေးဆောင်မှုတဝယ်မြို့နယ်တရားရုံးကဒီကနေ့အမိန့်ချမှတ်လိုက်ပါတယ်လက်ရှိအချိန်ဟာနိုင်ငံရေးအရာအရေးကြီးတဲ့အချိန်ဖြစ်နေပြီးတော့ကျောင်းသားခေါင်းဆောင်အတော်များများဖမ်းဆီးခံထားရတဲ့အတွက်ထောင်ဒဏ်အစားဒဏ်ငွေပေးဆောင်ခဲ့တာလို့တက္ကသအဖွဲ့ဝင်ကိုမင်းလွင်ဦးကပြောပါတယ်တဝယ်ခရိုင်တက္ကသိုလ်ကျောင်းသားများသမဂ္ဂအဖွဲ့ဝင်ကျောင်းသား20ကျော်ဟာအမျိုးသားပညာရေးဥပဒေကိုပြင်ဆင်ပေးဖို့နဲ့လဗရန်မြို့မှာကျောင်းသားတပိတ်အကြမ်းဖက်ဖြိုခွဲခံရတာကိုကန့်ဝက်ကြောင်းတဝယ်မြို့ဝမှာပြီးခဲ့တဲ့မတ်လ28ရက်နေ့ကဆန္ဒပြခဲ့ကြတာပါဆန္ဒပြပွဲမှာပါဝင်ခဲ့တဲ့ကိုမင်းလွင်ဦးကိုစင်မောင်ဖြိုးကိုသူရနိုင်မတ်ယူဝါလွင်နဲ့ကိုတော်လွင်အောင်တို့ကိုတဝယ်မြို့နယ်ရဲမှုဦးမောင်မောင်ကတရားလိုလှုပ်ပြီးတရားမဝင်စီတန်းလှည့်လည်မှုပုံမှန်18နဲ့အမှုဖွင့်ရတာဖြစ်ပါတယ်ရှင်လဗရန်တောင်ကျင်းနီစီမံကိန်းဒေသမှာတောင်သူဒေါ်ခင်ဝင်းတနက်ထီမှန်တည်ဆုံးခဲ့တဲ့အမှုကိုဖော်ထုတ်ပေးဖို့ဆန္ဒပြတောင်းဆိုခဲ့တဲ့ဥပမင်းကိုကြောက်တရားမျိုးနဲ့တရားရုံးကဒီကနေ့ထောင်ထဲ၈လချမှတ်လိုက်ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလကရန်ကုန်မြို့တော်ခမ်းမရှိမှာခွင့်ပြုချက်မရှိဘဲဆန္ဒပြခဲ့မှုနဲ့ထောင်ထဲ၄လချမှတ်လိုက်ပြီးလဗရန်တောင်တပိတ်စခန်းဖြိုခွဲမှုကြောင့်တန်ဃာတော်တွေမီးလောင်တန်ရာရခဲ့တဲ့26လပြည့်စူတောင်းမွေကိုစုလီစီရီတော်မှာခွင့်ပြုချက်မရှိဘဲလုတ်ခဲ့တာကြောင့်ထောင်ထဲ၄လ
ซูซูวองทองนันชิลาจักแคมโออเมชมาไลดาบาอุบาเมียฮะจอกดาราลาตาบะเบเดนอะลองตะกงแลมรออาซาชิเดมยุเน6มยุเนมาป้อมมา session เนี่ยเตียซวยคันทายาได้อหมุ73หมู่ชินีพี่รอลอลอเซทองนัน2เนเน9ละจักแคนได้ได้ตูเลဖြစ်ပါတယ်ရှင်ကော့ဂရိတ်မြို့အနီးမှာဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA နဲ့အစိုးရတပ်တွေကြားဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ဖြတ်သန်းသွားလာခွင့်ပိတ်ထားတဲ့အာရှလမ်းမကြီးကိုဒီကနေ့နေ့လယ်ပိုင်းကပြန်ဖွင့်လိုက်ပါတယ်။မနေ့ကဖက်အံမြို့မှာပြည်နယ်ဝန်ကြီးချုပ်ဦးစော်မင်းနဲ့ DKBA, KNU နဲ့ကရင်ငင်းညာရေးကောင်စီတာဝန်ရှိတဲ့သူတွေတွေ့ဆုံပြီးတိုက်ပွဲတွေကြောင့်ပိတ်ထားရတဲ့အာရှလမ်းမကြီးပြန်လည်ဖွင့်နိုင်ရေးအတွက်ညှိနှိုင်းခဲ့ကြတာဖြစ်ပါတယ်။ဒီကနေ့တိုက်ပွဲတွေရနာထားပြီးနှစ်ဖက်ပြည်လည်မှုရရှိတဲ့အနေအထားကိုရောက်နေပြီလို့ DKBA အဖွဲ့ကပြောပါတယ်။မြောက်ဝတီနယ်ကော့ဂရိတ်မြို့ကိုဆက်သွယ်ထားတဲ့အာရှလမ်းသစ်ဖွင့်ပွဲအတွက်အစိုးရတပ်မတော်ကနေမြေရှင်းနေရမှာလမ်းမကြီးနီးမှာတက်ဆွဲထားတဲ့ DKBA တပ်တွေနဲ့ဇူလိုင်လ2ရက်နေ့ကစလို့မနေ့ကအထိတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့တာလို့သိရပါတယ်ရှင်။ထိုင်းနိုင်ငံခိုးတောင်ကျွန်းမှာပြည်ထောင်နိုင်ငံသားစုံတွဲတပ်ဖြတ်ခံရတဲ့အမှုနဲ့ပတ်သက်ပြီးစွဲချက်တင်ခံနေရတဲ့မြန်မာလူငယ်2ဦးရဲ့ရှင်းနေတွေကထိုင်းရဲတပ်ဖွဲ့ဟာရာဇဝတ်မှုကင်းဖြစ်ပွားတဲ့နေရာကိုပုံစံမပြတ်ထားရှိဖို့ပြက်ကွက်ခဲ့တယ်လို့ဒီကနေ့ပြောလိုက်ပါတယ်။မြန်မာလူငယ်မောင်စော်လင်းနဲ့မောင်ဝင်းစော်ထွန်းတို့2ဦးပေါ်စွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးကော့စမီခရိုင်တရားရုံးမှာဒီကနေ့စစ်ဆေးခဲ့တာပါ။ပြည်ထောင်နိုင်ငံသားစုံတွဲတပ်ဖြတ်ခံရတဲ့မှုကင်းနဲ့ပတ်သက်ပြီးစေးဘတ်ဆိုင်ရာကျွမ်းကျင်သူတွေကိုအချိန်မီခေါ်ယူခဲ့တာမရှိဘူးလို့မြန်မာလူငယ်2ဦးရဲ့ရှင်းနေတွေကပြောပါရယ်ဒီအမှုကိုမနက်ဖြန်မှဆုံးဖြတ်မယ်လို့တရားသူကြီးကပြောဆိုကြောင်းရွှေပြောင်းအလုံသမားများကွန်ရက်အဖွဲ့ကပြောပါရယ်ဖန်ဆီးခံထားရတဲ့မောင်စော်လင်းနဲ့မောင်ဝင်းစော်ထွန်းတို့2ဦးကတော့သူတို့မှာအပြစ်မရှိကြောင်းပြောဆိုခဲ့ပါရယ်ရှင်အရဖေယုံမြင့်တန်ရာစီစဉ်တွေကိုကြည့်ရှုနေရတာပါအခုဆက်ပြီးမြမအင်းနီချင်းအာရှနိုင်ငံတွေကစိတ်ဝင်စားစရာသတင်းတချို့ကိုတင်ပြပေးပါမယ်မလေးရှားနိုင်ငံမှာအစိုးရပိုင်း 1MDB ရင်းနှီးမြှုပ်နှံမှုကုမ္ပဏီရုံးချုပ်ကိုရဲတပ်ဖွဲ့ကဒီကနေ့ပိတ်ဆို့ပြီးရှာဖွေစစ်ဆေးခဲ့ပါတယ်အကြံပေးဘုတ်အဖွဲ့ဥက္ကဋ္ဌအဖြစ်မလေးရှားဝန်ကြီးချုပ်နာဂျီရာဇက်တာဝန်ယူထားတဲ့1MDB ကုမ္ပဏီဟာငွေကြေးစီမံခန့်ခွဲတဲ့နေရာမှာမတမာမှုတွေရှိခဲ့တယ်လို့စွပ်စွဲချက်တွေကြောင့်စစ်ဆေးခံနေရတာပါအစိုးရပိုင်း 1MDA ကုမ္ပဏီရဲ့ရန်ပုံငွေတွေကအမေရိကန်ဒေါ်လာတန်း900ကျော်ကိုဝန်ကြီးချုပ်နာဂျီရဲ့ကိုပိုင်ဗန်စင်းတွေထဲကဲ့ယူခဲ့တဲ့ဆိုတဲ့စာရွက်စာတမ်းအထောက်အထားတွေကိုအမေရိကန်ပြည်ထောင်စုနယူးယောက်မြို့အခြေစိုက် Wall Street Journal သတင်းစာကပြီးခဲ့တဲ့တောက်ကြနေ့ကဖော်ထုတ်ရေးသားခဲ့တာဖြစ်ပါတယ်မလေးရှားဝန်ကြီးချုပ်ကတော့ဒီဆွဆွဲချက်နဲ့ပတ်သက်လို့ညင်းပယ်ထားပါတယ်ရှင်။အင်ဒိုနီးရှားနိုင်ငံမှာကြီးတက်အကြီးကဲဗိုလ်ချုပ်ကြီးနူမာတရီယိုကိုကာကွယ်ရေးဦးစီးချုပ်အဖြစ်သမရဝီဒိုဒိုကဒီကနေ့ခန့်အပ်လိုက်ပါတယ်။အစင်အလာရကြီးရေလေအကြီးအကဲတွေကိုအလှည့်ကျခန့်အပ်ရမှာဖြစ်တဲ့အတွက်လေတက်အကြီးကဲကိုခန့်အပ်လိမ့်မယ်လို့အများကယူဆထားကြပါတယ်။အခုလိုအစင်လာကိုချိုးဖောက်ပြီးကြီးတက်အကြီးကဲကိုခန့်အပ်လိုက်တဲ့အတွက်အင်ဒိုနီးရှားတပ်ဖွဲ့တွေကမှကြီးတက်ကကြီးစိုးသွားမှာကိုစိုးရိမ်နေကြပါတယ်။အင်ဒိုနီးရှားနိုင်ငံဟာ1998ခုနှစ်မှာဒီမိုကရေစီနိုင်ငံဖြစ်လာပြီးနောက်ကာကွယ်ရေးဦးစီးချုပ်ယာရူကိုကြီးရေလေအကြီးကဲတွေအလှည့်ကျတာဝန်ထမ်းဆောင်မှုဆုံးဖြတ်ခဲ့ကြပေမဲ့လက်ရှိသမ္မတဝီဒိုဒိုကအဲ့ဒီအစင်လာကိုချိုးဖောက်ပြီးကြီးတက်အကြီးကဲတွေကိုပဲဇက်တိုက်ခန့်အပ်ခဲ့တာပါ။ဒါ့အပြင်ဒီကနေ့မှာပဲထောက်လန်းရေးအကြီးကဲနေရာမှာလည်းကြီးတက်အငိမ့်စားဗိုလ်ချုပ်တဦးကိုခန့်အပ်လိုက်ပါတယ်ရှင်။တောင်တရုတ်ပင်လယ်အတွင်းတရုတ်နိုင်ငံနဲ့ပိုင်နက်အငင်းပွားနေတဲ့အမှုမှာနိုင်ငံတကာကကြားဝင်ဖြေရှင်းပေးဖို့ဖိလစ်ပိုင်နိုင်ငံကပြောလိုက်ပါတယ်။ဖိလစ်ပိုင်ကမ်းလွန်ပင်လယ်ပြင်မိုင်200နယ်နိမိတ်အတွင်းတဦးရဲငါဖမ်းခွင့်နဲ့တဘာဝတယံစာတထုတ်ယူခွင့်ရရှိရေးအတွက်2013ခုနှစ်ကတင်သွင်းခဲ့တဲ့အမှုနဲ့ပတ်သက်ပြီးနယ်သာလန်နိုင်ငံ The Hague မြို့ကနိုင်ငံတကာခုံတမာရီရုံးမှာမနေ့ကတကပိတ်ကြားနာခဲ့တာပါ။ဒီအဆိုတင်သွင်းမှုကိုတရားသူကြီး5ဦးပါတဲ့အဖွဲ့ကဒီတစ်ပတ်အတွင်းကြားနာပြီးဆုံးဖြတ်မှာဖြစ်ပါတယ်။တရုတ်ဆိုရကတော့ဖိလစ်ပိုင်ဘက်ကအဆိုတင်သွင်းမှုကြားနာမှုတွေမှာပါဝင်မှာမဟုတ်သလိုဆုံးဖြတ်ချက်တွေကိုလည်းလက်ခံစရာမရှိဘူးလို့တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကမနေ့ကသတင်းစာရှင်းလင်းပွဲမှာပြောကြားလိုက်ပါတယ်ရှင်။
ုံမြင့်တန်ညာစီစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုစီစဉ်ဒုတိယပိုင်းမှာသတင်းပိပုတ်ချက်တွေသတင်းဆောင်မာတွေကိုဆက်တိုက်ထုတ်လွှင့်ပေးပါမယ်ရှင်2008ဖွဲ့စည်းပုံအခြေခံဥပဒေတွေကတိုင်းဒေသကြီးနဲ့ပြည်နယ်ဝင်ကြီးချုပ်တွေခန့်အပ်ခွင့်လွှတ်တော်ကိုယ်စားလှယ်တွေကိုတာဝန်ကနေရုပ်သိမ်းခွင့်နဲ့အစိုးရအဖွဲ့ဝင်တွေအဖြစ်ရွေးချယ်ခံရသူတွေပါတီကနေနှုတ်ထွက်ခွင့်အစရှိတာတွေကိုပြင်ဆင်ထားတဲ့ပုံမှန်30လောက်ကိုဒီကနေ့ပြည်တော်စုလွှတ်တော်မှာမဲခွဲဆုံးဖြတ်ရမှာပြင်ဆင်ချက်အားလုံးနေပါရှုံးနေခဲ့ပါတယ်RFA တရင်နောက်ကိုဝင်းကိုကိုလက်ပေးပို့ထားတာကိုကျမတို့ဝိုင်းတော်သားကိုကြီးကတင်ပြထားပါတယ်ရှင်။ဖွဲ့စည်းပုံအခြေခံဥပဒေမှာပါတဲ့ဝင်းကြီးချုပ်တွေကိုတမရကတိုက်ရိုက်ခန့်အပ်ခွင့်အစားတက်ဆိုင်ရာလွှတ်တော်တွေကရွေးချယ်ခန့်အပ်ရမယ်ဆိုတဲ့ပြင်ဆင်ချက်အပါအဝင်ပုံမှန်ပေါင်း30လောက်ကိုလွှတ်တော်ကိုယ်စားလှယ်63ယောက်က5ရက်ကြာဆွေးနွေးအပြီးမှာတော့ဒီနေ့မဲခွဲဆုံးဖြတ်လိုက်တာဖြစ်ပါတယ်။အဲ့ဒီပုံမှန်တွေကိုပြင်ဆင်ဖို့အတွက်ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်85ရာခိုင်နှုန်းယောဂါထောက်ခံမှပြင်ဆင်နိုင်မှာဖြစ်ပေမဲ့ကိုယ်စားလှယ်400နီးပါးကသာထောက်ခံတာကြောင့်ရှုံးနိမ့်သွားတာဖြစ်ပါတယ်။တမတော်သားကိုယ်စားလှယ်တွေထောက်ခံခဲ့တဲ့တိုင်းဒေသကြီးနဲ့ပြည်내အစိုးရတွေရဲ့ဥပဒေပြုခွင့်နဲ့တယံဇာတခွဲဝေခွင့်တို့သာအနိုင်ရရှိခဲ့တာဖြစ်ပါတယ်။၅ရက်ကြာဆွေးနွေးချက်ဒီမှာတမတော်သားလွှတ်တော်ကိုယ်စားလှယ်တွေကအရေးကြီးပုံမှန်တွေအပေါ်ပြင်ဆင်ချက်အများစုကိုကန့်ကွက်ခဲ့ကြပါတယ်။ NLD ကိုယ်စားလှယ်2ဦး၊ကြန့်ခိုင်ရေးကိုယ်စားလှယ်2ဦးနဲ့တမတော်သားကိုယ်စားလှယ်2ဦးစုစုပေါင်းကိုယ်စားလှယ်5ဦးကပြည်ထောင်စုလွှတ်တော်မှာဒီနေ့ဆွေးနွေးပြီးမှမဲခွဲဆုံးဖြတ်ခဲ့တာဖြစ်ပါတယ်။တိုင်းနယ်ပြည်နယ်တွေလုံပိုင်ခွင့်အာဏာခွဲဝေရေးနဲ့ပတ်သက်ပြီးအရေးကြီးတာတွေရှုံးနိမ့်ခဲ့ပြီးအခွန်ကောက်ခွင့်တွေကိုဖြည့်ဆွတ်ထားတဲ့အချက်လောက်သာအတည်ပြုခဲ့တာဖြစ်ပါတယ်။ပြည်ထောင်စုအစိုးရနဲ့တိုင်းဒေသကြီးပြည်နယ်အစိုးရကြားအာဏာခွဲဝေမှုအခွန်ကောက်ခံမှုတို့ကိုတပ်မတော်သားကိုယ်စားလှယ်ဗိုလ်မှူးချုပ်မောင်မောင်ကအခုလိုထောက်ခံဆွေးနွေးခဲ့တာဖြစ်ပါတယ်။နိုင်ငံတိုင်းကဏ္ဍနဲ့တရားစီရင်ကဏ္ဍအတွင်းတို့ကြံတဲ့ကဏ္ဍရှိရကအချက်ပေါင်း34ချက်ကိုပြည်တော်စုဥပဒေပြင်ဆင်ကနေပြီးဇယားနဲ့တိုင်းဒေသကြီးသို့မဟုတ်ပြည်နယ်ဥပဒေကိုဆင်းလဲလို့ခေါ်ဝေပေးတာတော့တွေ့ရမှာဖြစ်တယ်။ဒီလိုခေါ်ဝေပေးရမှာအဲ့ဒီလိုတိုင်းနယ်ပြည်နယ်တွေကအခွန်ကောက်ခံခွင့်ရရှိမယ်ဆိုရမှာလဲပြည်တော်စုအစိုးရကပြဋ္ဌာန်းတဲ့ဥပဒေနဲ့အညီလုပ်ပိုင်ခွင့်ရှိရမှာဖြစ်တယ်လို့ပါနေပြန်ပါတယ်။အဲ့ဒီလိုပြောထားတာဟာဘိုးအစိုးရရဲ့လုပ်ပိုင်ခွင့်တိုးချဲ့ရရောက်နေတယ်လို့ NLD လွှတ်တော်ကိုယ်စားလှယ်ဒေါ်စန္ဒာမင်းကမဲမခွက်ခင်မှာအခုလိုကန့်ကွက်ဆွေးနွေးခဲ့ပါတယ်။ဇယားနှစ်ကိုဆက်လက်ဆွေးနွေးရမယ်ဆိုရင်ပြည်အောင်စုကပြတန်းထားတဲ့ဥပဒေနဲ့အညီလို့ဖော်ပြထားတဲ့အတွက်လွတ်လပ်စွာလုပ်ကိုင်ခွင့်မရှိဘဲပြည်အောင်စုအစိုးရကပြင်ပထားတဲ့ဘောင်တွင်းမှာသာလုပ်ကိုင်ခွင့်ရှိကြောင်းတွေ့ရှိရပါတယ်။ပြည်내နဲ့တိုင်းအစိုးရရဲ့ဥပဒေပြုအာဏာကိုတိုးချဲ့ပေးထားတဲ့သဘောမတက်ရောက်ဘဲပြည်အောင်စုအစိုးရရဲ့အာဏာကိုပိုးပြီးတို့ချေပေးထားတဲ့သဘောတက်ရောက်နေပါတယ်။အဲ့ဒီလိုဖြည့်ဆွတ်ချက်တွေကိုမဲခွက်ရမှာတိုင်းဒေသကြီးနဲ့ပြည်내အစိုးရတို့ဟာဝင်းငွေကွန်ကုံသွဲကွန်ပြပချင်းငွေယူခွင့်ဟိုတယ်နဲ့ခီးသွွာလာရေးလုပ်ငန်းမြေလွတ်မြေလတ်နဲ့မြေရိုင်းများဖော်ထုတ်ခွင့်တတ်ထုအသေးစားနဲ့လက်လုပ်လက်စားလုပ်ငန်းစံမှုစုံတည်ထောင်ခွင့်တွေကိုဥပဒေပြဋ္ဌာန်းဖို့ထောက်ခံမဲ့ရခဲ့တယ်လို့သိရပါတယ်။နောက်အရေးကြီးပြဋ္ဌာန်းချက်တွေဖြစ်တဲ့တမရဒုတိယတမရနဲ့အစိုးရအဖွဲ့ဝင်တွေအဖြစ်ရွေးကောက်ခံရသူတွေဟာသက်ဆိုင်ရာပါတီတွေကနှုတ်ထွက်ရမယ်ဆိုတဲ့အချက်နဲ့အစိုးရယာရုတက်တန်းတွင်ပါတီလုပ်ငန်းတွေဆောင်ရွက်ခွင့်မရှိဆိုတဲ့အချက်တွေထည့်သွင်းထားတာကိုပယ်ဖျက်ပေးဖို့ကြန့်ခိုင်ရေးကိုယ်စားလှယ်ဦးသိန်းစောကအခုလိုဆွေးနွေးခဲ့ပါတယ်။တာဝန်စတင်ထမ်းဆောင်ပြီးနေ့မှပဲဖွဲ့စည်းပုံအခြေခံဥပဒေအရပါတီနဲ့စည်းကြစီကင်းကွာသွားခဲ့ကြတာ။နိုင်ငံတော်နဲ့နိုင်ငံသားတို့၏အကျိုးကိုညှော်မှတ်၍အမျိုးသားအကျိုးစီးပွားကိုရှေ့ရှုပြီးဖွဲ့စည်းထားသောပါတီတရက်သည်ပါတီ၏အဓိကကျသောပါတီအကြီးအကဲများနှင့်နှစ်ရှည်လာများဤတို့ကင်းပါသွားရခြင်းမျိုးမှာအနာဂတ်တွင်အနိုင်ရပါတီအားလုံးအတွက်မဖြစ်သင့်ပါဘူးထို့အကျိုးသက်များပြည်ထောင်စုဝန်ကြီးဒုဝန်ကြီးတွေဟာကိုယ်စားလှယ်ဖြစ်ရင်ကိုယ်စားလှယ်အဖြစ်ကနေနှုတ်ထွက်ရမှာဖြစ်ပြီးနိုင်ငံဝန်ထမ်းဖြစ်ရင်အငြင်းစားယူရမယ်ပါတီတစ်ခုရဲ့အဖွဲ့ဝင်ဖြစ်ရင်ပါတီအဖြစ်ကနေနှုတ်ထွက်ရမယ်ဆိုတဲ့ပြင်ဆင်ချက်ကမနိုင်တော့ဘဲအရင်တိုင်းတာဝန်တစ်ခုထမ်းဆောင်လို့မရတော့ဘူးဖြစ်ပါတယ်ဒါအပြင်ပြည်ထောင်စုတရားလွှတ်တော်ချုပ်တွေပြည်내နဲ့တိုင်းဒေသကြီးတရားသူကြီးချုပ်တွေရဲ့တက်တန်းတွေကိုလွှတ်တော်တက်တန်းအတိုင်း၅နှစ်တမတ်ဖို့ပြင်ဆင်ကြလဲဒီနေ့ရှုံးနိမ့်သွားပါတယ်။အရင်က2008ဖွဲ့စည်းပုံအခြေခံဥပဒေမှာပြည်ထောင်စုတရားလွှတ်တော်ချုပ်တိုင်းဒေသကြီးနဲ့ပြည်내တရားလွှတ်တော်ချုပ်တရားသူကြီးတွေကိုနိုင်ငံတော်တမရကတိုက်ရိုက်ခန့်အပ်ပြီးအသက်65နှစ်ဒါမှမဟုတ်ရင်90အထိတာဝန်ထမ်းဆောင်ခွင့်ရှိပါတယ်။အရင်ကဖွဲ့စည်းပုံထဲမှာနိုင်ငံတော်တမရနဲ့ဒုတိယတမရကိုလွှတ်တော်ကိုယ်စားလှယ်မဟုတ်သူတွေတဲကရွေးချယ်ခွင့်ရှိပါတယ်။ပြင်ဆင်ချက်ဖြစ်တဲ့လွှတ်တော်ကိုယ်စားလှယ်တဲကနေရွေးချယ်ရမယ်ဆိုတာမနိုင်တော့ဘဲအရင်တိုင်းမဟုတ်လဲရွေးကွင်ရှိတယ်ဆိုတဲ့အတိုင်းပြန်ဖြစ်သွားပါတယ်ပြည်ထောင်စုလွှတ်တော်မှာကိုယ်စားလှယ်633ဦးရှိပြီးဒီကနေ့လွှတ်တော်ကိုယ်စားလှယ်605ယောက်တက်ရောက်ခဲ့ပါတယ်ခင်ဗျာကိုချီတင်ပြခဲ့တာပါရှင်
နိုင်ငံရေးအကျဉ်းသားတွေလွတ်မြောက်ရေးနဲ့ကျန်ရင်ခဲ့တဲ့မိသားစုဝင်တွေကိုတွေးဆောင်အားပေးတဲ့လှုပ်ရှားမှုကိုနိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့ကအပတ်စဉ်ပြုလုပ်နေပါတယ်။ဒီတစ်ပတ်တောင်တကုံမြို့နယ်ကနိုင်ငံရေးအကျဉ်းသားတွေရဲ့မိသားစုနေအိမ်တွေကိုတွားရောက်အားပေးခဲ့တာနဲ့ပတ်သက်ပြီး RFA သတင်းတော်ကိုတိဟာထွန်းကတင်ပြထားပါတယ်ရှင်။လာမယ့်2015ယူကော့ပွဲမတိုင်မီနိုင်ငံရေးအကျဉ်းသားတွေလွတ်မြောက်လာပြီးယူကော့ပွဲမှာပါဝင်ရှင်ပြိုင်ခွင့်ရစေဖို့ရည်ရွယ်ချက်အပြင်နိုင်ငံရေးအကျဉ်းသားတွေရှိနေသေးတယ်ဆိုတာကိုသိစေလိုတဲ့အတွက်ဒီအပတ်စဉ်လှုပ်ရှားမှုတွေပြုလုပ်တာလို့နိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့ကပြောပါတယ်။နိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့ကတောင်တကုံမြို့နယ်မှာရှိတဲ့ဘိုးကြီးဟောင်းနေမျိုးစင်နဲ့ဒေါ်လေးလေးမိချောင်းကံကတင်းစည်းခံရတဲ့မြေတွေပြန်ရဖို့ဆန္ဒပြခဲ့တာကြောင့်ကျင်းကျနေတဲ့ဥစိန်တန်းစတဲ့သူတွေရဲ့နေအိမ်တွေကိုတွားရောက်အားပေးခဲ့ပါတယ်။သူလှုပ်တဲ့အလုပ်ကိစ္စကလည်းဘာမှလည်းဟိုကြီးကြီးကျယ်ကျယ်လည်းမဟုတ်တော့ခင်ဝင်းဒီတည်ဆုံမှုအတွက်သူကတကယ်ဟိုဟွာဖြစ်တဲ့အကြောင်းသူဆန္ဒတွားပြရဲ့အနာတပြပြီးတော့သူတို့ဟိုမှာရုံရင်းဆန်ကန်းဖြစ်တယ်သူတော်မှကူညီခဲ့ပေးတယ်။ဩအလားလားဟိုလူဖမ်းပြီးတော့၄နှစ်နဲ့၄လထောင်ကြတယ်ဆိုတော့တော်တော်ကြီးမတရားလုပ်တယ်ဆိုတော့ကြောင်းညီမရင်ညီမတော့အဲ့လိုဖြစ်မိတော့ဗောနော်။ကျွန်တော်တို့ကိုနိုင်ကနိုင်ငံကျင်းသားအောင်နေဖြစ်တယ်နိုင်ငံကျင်းသားတွေရှိနေတယ်။နော်အဲ့ဒါကိုကျွန်တော်တို့ဒီလောက်ရနဲ့ထင်ရပေါ်လွင်စေအောင်ကျွန်တော်တို့မိသားစုတွေလိုက်အားပေးနေတယ်။သူတို့သတိရနေတယ်သူတို့လောက်ရဒီကိုကျွန်တော်တို့ကအကုန်ယူတယ်ဂုံပြူတယ်ထုံနေတူသွားပဲဟုတ်ပြီနော်ဒီကမိသားစုတွေကိုလည်းကျွန်တော်တို့ဟာဘယ်တော့အခါမှမမေ့ဘူး။အဲကြောင့်မိသားစုတွေကျွန်တော်တို့အားလုံးကနေပြီးတော့လာပြီးအားပေးရလက်ရှိအကျဉ်းထောင်တွေထဲမှာနိုင်ငံရေးအကျဉ်းသား139ဦးအထိရှိနေပြီးအမှုရင်ဆိုင်နေရတဲ့သူအရေအတွက်ဟာ450ကျော်အထိရှိတယ်လို့နိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့ကထုတ်ပြန်ထားပါတယ်မမေလောက်တာတော့ဂုဏ်ယူပါတယ်ဘာလို့ဆိုတော့ဒီလိုမျိုးလုပ်ဖို့ဆိုတာခဲရင်တယ်လေဒါမဲ့သမီးတို့မှာတော့ဒီမမေပဲအားကိုးရလေအဖေဆိုတာလည်းရှိတာမဟုတ်မမေပဲအားကိုးတဲ့ပုံမှာကြတော့သမီးတို့နေနေရတော့အားငယ်တာပေါ့နော်ဒါမဲ့လို့အားငယ်ပေမဲ့မမေကိုလည်းစိတ်တမကြအောင်လို့ပေါ့ဘဝဖြစ်ပေးနေပါလေပြန်ပြီးတော့သမီးတို့ဘက်ကလည်းနောက်ကနေပေါ့နော်အကုန်လုံးလိုက်အဲ့လိုမျိုးအထွန်းကြီးလို့ပါပြောအထွန်းကြီးလို့ပါလို့ရှိတဲ့ခါကျတော့သမီးတို့လည်းအားရှိတာပေါ့နော်ကျေးဇူးတင်ပါအကျဉ်းချခံရတဲ့သူတွေအများစုကနိုင်ငံတော်အကြီးညိုပြည့်စုံမှုပုံမှန်905ခါဝင်းနဲ့တရားမဝင်စီတန်းလက်လည်မှုပုံမှန်18စတဲ့အမှုတွေနဲ့တရားစွဲဆိုထောင်ချခံနေရတဲ့သူတွေပါအပြင်မှာကျတော့အဲ့ဒီအကျဉ်းချတွေကမရှိဘူးဆိုတာမရှိလုံးသက်သက်တော့ထွက်ထွက်လာတာကဲကဲဘာလို့ပဲဘလို့ရိုက်တက်တက်သက်သက်နဲ့တစ်ဖြည်းဖြည်းနဲ့တော့ထွက်ထွက်လာမှာပဲအဲဟုတ်ပြီစွဲရတော့မလျှော်ဘူးလက်မရတော့ထောင်ပြီးသားပဲကဲအဲ့ဒါအခုမောင်ကြီးအတွက်ကိုစင်မောင်ကြီးရဲ့ဇနီးမထဲတဲ့ဖြစ်တဲ့အတွက်မထဲတဲ့ရတယ်ပြောဘုံယူတယ်အားပေးတယ်ဟမ်ဟုတ်ကဲ့တကောဝင်ကားပါနော်ဝမ်းလဲဝမ်းတာပါလေဟမ်အလဲနေတာပါနော်ဝမ်းလဲတာမင်းကမင်းတတဘာပြောချင်လဲတားလဲကြီးလာငိုင်းငိုင်းလုံးမှာဟာကိုဒီလိုမျိုးတကူတကားနဲ့လေပထမတော့ကိုရီးယားဒီလိုလောက်သွားတော့အားငယ်တာပါနော်ကိုမိမက်လို့မရှိဘူးမရှိဘူးဘယ်သူမှလည်းဖုံးဆက်ပါညာဘယ်ကိုဆက်လို့ဆက်ရမှန်းမသိဘူးစဖန်းကဟမ်အားငယ်နေတော့ကိုယ်တကုံကိုတည်ရည်နေပဲဘာလို့မှငါတို့ပဲအားပေးမဲ့လို့မရှိဘူးသူ့ပဲအပြစ်တင်တာပေါ့နော်နင်သားလေးလောက်သွားပြီငါတို့နောက်မှာဘာမှကြိတ်မဲ့လို့မရှိပါမရှိတော့အားငယ်တယ်လေခုနောက်ပိုင်းညတော့ကိုကအဲ့လိုဒီလိုမျိုးတွေမဟုတ်တော့ဘူးလေအမားတို့ကိုတို့တွေကမေတ္တာပြင်းနေခါတော့ကိုကိုကြည့်ပြီးတဲ့တော့ဝမ်းသာတယ်ဒီကနိုင်ငံရေးအကျဉ်းသားတွေနဲ့နိုင်ငံရေးအရာတရားစွဲအမှုရင်ဆိုင်နေရတဲ့သူတွေကို2015ရွေးကောက်ပွဲမတိုင်ခင်မှာလွှတ်ပေးဖို့အတွက်နိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့ကနိုင်ငံတော်သမ္မတထံကိုမြစ်တာရက်ခံစာပေးပို့ထားပါတယ်။သမ္မတရဲ့အမေကိုတန်းမှာပြောထားတာတခုရှိတယ်ဗျ။ဒီနိုင်ငံရေးအကျဉ်းသားတွေတိုင်းပြည်ပြန်လည်တိဆောက်ရေးမှာလက်ောက်တနေရ။နော်အုတ်တချက်တက်တူပွင့်အနေနဲ့တိဆောက်ရေးအပိုင်းတွေမှာဟုတ်ပြီနော်ပါဝင်ခွင့်ရှိရမယ်လို့ဒီသမ္မတမေကွန်းထဲမှာကျွန်တော်တို့ပြောခဲ့တာတွေရှိပါတယ်အခုကလည်း2015ရွေးကောက်ပွဲနီးလာပြီဆိုတဲ့အတွက်ကြောင့်မလို့ရွေးကောက်ပွဲမှာဒီနိုင်ငံရေးအကျဉ်းသားတွေစီနော်နိုင်ငံသားတွေဖြစ်တဲ့အတွက်ကြောင့်မလို့နိုင်ငံသားတွေရဲ့ရပိုင်ခွင့်အဲ့ဒီအပေါ်မှာ2015ရွေးကောက်ပွဲမှာတလောင်းတနေရဟုတ်ပြီနော်အုတ်တချက်တဲ့တွင်အနေနဲ့သူတို့ရဲ့အခမ်းအနားကိုဟုတ်ပြီနော်လှည့်ဟုတ်ပြီနော်ဖော်ထုတ်ဖို့အတွက်ကိုလည်းကျွန်တော်တို့ကဒီစာထဲမှာထည့်သွင်းပြီးတော့ကျွန်တော်တို့တောင်းဆိုသွားမှာဖြစ်ပါတယ်ဒီနိုင်ငံရေးအကျဉ်းသားတွေကူညီထောက်ပံ့တဲ့လှုပ်ရှားမှုကိုအပတ်စဉ်တနင်္ဂနွေနေ့တိုင်းပြုလုပ်သွားမယ်လို့သိရပါတယ်ခင်ဗျာ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်လက်ထုတ်လွှင့်နေပါတယ်
မြန်မာနိုင်ငံရဲ့ပထမဆုံးလူသားနယ်စီဝအဝန်နယ်မြေအဖြစ်သတ်မှတ်လိုက်တဲ့ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့ကအင်းလေးဒေသထိန်းသိမ်းရေးလုပ်ငန်းတွေမှာဒေသခံတွေပူးပေါင်းပါဝင်နိုင်မှုဆွေးနွေးပွဲကိုဇူလိုင်လ5ရက်နေ့ကကျင်းပခဲ့ပါတယ် RFA သတင်းတော်ကိုကျော်သူတင်ပြထားပါတယ်ရှင်အင်းလေးဒေသကိုပြီးခဲ့တဲ့ဇွန်လကကုလသမဂ္ဂပညာရေးသိပ္ပံနဲ့ရင်းချင်းမှုအဖွဲ့ UNESCO ကလူသားနဲ့ဇီဝအဝန်းနယ်မြေအဖြစ်သတ်မှတ်လိုက်ပါတယ်လူသားနဲ့ဇီဝအဝန်းနယ်မြေအဖြစ်အင်းလေးဒေသဟာမြန်မာနိုင်ငံမှာပထမဆုံးသတ်မှတ်ခံရတဲ့နေရာဖြစ်ပါတယ်အဲ့ဒီလိုသတ်မှတ်လိုက်တာကြောင့်အင်းလေးကံကိုထိမ့်သိမ်းရေးလုပ်ငန်းတွေမှာဒေသခံတွေလည်းပူးပေါင်းပါဝင်ဖို့အတွက်တက်တော်ရေးရာဝန်ကြီးဌာနနဲ့ UNDP တို့ကအင်းလေးကံထိမ့်သိမ်းကာကွယ်ခြင်းဆိုင်ရာဆွေးနွေးပွဲကိုကျင်းပခဲ့တာဖြစ်ပါတယ်အင်းလေးလက်ကံတဲ့ထိန်းသိမ်းရေးထူထောင်ရေးလုပ်ငန်းတွေမှာပေါ့နော်အဓိကကျတဲ့ဟို milestone ဆိုတာမှတ်တိုင်လေးတစ်ခုကိုကျမတို့ကဒီအင်းလေးလက်နဲ့သက်ဆိုင်တဲ့ပြည်သူလူထုရောနောက်တစ်ခါဒီဌာနဆိုင်ရာအသီးသီးကိုရောအတိပေးတဲ့အခမ်းအနားတစ်ခုဖြစ်ပါတယ်အဲ့ဒါကတော့အင်းလေးလက်ပြန်တဲ့ထူထောင်ရေးအတွက်ကျမတို့ကဒီခဏ emergency plan အနေနဲ့လည်းကြည့်လို့မရဘူးပေါ့နော်ကျမတို့သွားမယ့် land တစ်လျှောက်ကို long term plan ကျမတို့တစ်ဖက်အပြင်ဆိုတော့ long term view နဲ့ဆွဲထားတဲ့ framework တစ်ခုကဆွဲထားခဲ့ပြီးပါပြီအဲ့အင်းလေးကံမှာရေနှဲပမှုနဲ့ရင်ဆိုင်နေရပြီးတဘာဝပတ်ဝန်းကျင်လေးလာသူတွေကရာသီဥတုဖောက်ပြန်မှုတွေနဲ့တက်တော်ပြုံးတိမှုတွေရဲ့ရလက်ကြောင့်ဖြစ်လာမဲ့အကျိုးဆက်တွေကိုကြိုတင်ဟန်တားဖို့ကိုသတိပေးမှုတွေရှိပါတယ်မြန်မာနိုင်ငံမှာအင်းလေးကံဒေတာမှာလူသားနဲ့ဇီဝအဝန်အဝေးထိန်းသိမ်းကံကိုအလုံးစုံကပထမဆုံးအကျိုးဖြစ်တဲ့အတွက်ကဘယ်လိုလုပ်အောင်လဲဆိုတာပဲအင်းလေးကံမှာနှက်မျိုးစိတ်290နီးပါးငါလိတ်နဲ့ဖြန်တွေအပါဝင်ကုန်းနေရေနေတက်တော်ဟာ43မျိုးနေထိုင်ကြက်စားနေသလိုတစ်ခွနဲ့ဆေးဘက်ဝင်အပင်တွေရှင်သန်ပေါက်ရောက်နေတဲ့ဒေသလည်းဖြစ်ကြောင်း UNESCO ကကြေညာချက်ထုတ်ပြန်ထားပါတယ်သူတစ်ဖြစ်ကြောင့်လည်းအင်းလူသားတွေကဥစား awareness နည်းတယ်ပေါ့နော် capacity နိုင်တယ်ပေါ့နော်အဲ့တော့ဟိုစိတ်ထဲမှာထင်လိုက်ပြီးအစွဲကြီးတယ်လို့ပဲပြောပြောပထမတစ်ခါတည်းလို့ထင်နေပြီးနောက်တစ်ခါဘလောက်ကောင်းဝင်လာလာပြောင်းအောင်ဖြစ်ပါတော့နော်ဟိုလူခဲ့တဲ့လူငန်းတွေအားလုံးကဒီကလူရှင်တာဖြစ်စင်တာကဝင်လင်းမြင်တာဝင်လင်းမြင်တာမျိုးရှိတယ်သူတို့ပဲပြောနေတာကနော်ဟိုတောင်းဝန်ခံမှုတိုင်းတောင်းဝန်ယူမှုဆိုတာအဲ့ဒါလေးကျွန်တော်ကအချက်ပုံပြပြအောင်လူခုလူယူနက်စကိုအဖွဲ့ကဇီဝဝန်းကျင်ထိမ့်သိမ်းစောင့်ရှောက်ရေးဒေသတွေအဖြစ်အင်းလေးဒေသအပါအဝင်ကမ္ဘာတဝန်းမှာ650ကျော်ကိုဇီဝမျိုးကွဲတွေကြွယ်ဝရာထိမ့်သိမ်းစောင့်ရှောက်ရမယ်ဒေသတွေဖြစ်သတ်မှတ်ထားပါတယ်ကျွန်တော်တို့ကလူထုဒီအင်းသူအင်းသားပေါ့နော်အင်းလေးကပတ်ဝန်းကျင်မှာနေထိုင်တဲ့ပြည်သူတွေရဲ့ပတ်ဝန်းမှုမရဘဲနဲ့ဖြည့်ဆင်းလို့တော့မရဘူးပေါ့နော်ဒီပြည်သူအားနဲ့ပဲကျွန်တော်လို့မရအောင်ပေါ့နော်ကျွန်တော် NGO တွေ CSO တွေဆိုတွေ့နေုံနဲ့တော့ဖြည့်ဆင်းနိုင်ပေါ့နော်ပြည်သူလူထုမပါဘဲနဲ့တော့ကျွန်တော်ဖြည့်ဆင်းနေတယ်လက္ခဏာလို့ပဲကျွန်တော်မြင်တယ်ပေါ့နော်ဆွေးနွေးပွဲမှာတတော်ရရာပြည်ထောင်စုဝန်ကြီးဦးဝင်းထွန်းစံပြည်နယ်အစိုးရဌာနကိုယ်စားလှယ်မြန်မာနိုင်ငံဆိုင်ရာနော်ဝေးတန်ငန်တန်အမတ်ကြီးအန်အော်လီစတတ် UNDP နဲ့ UN Habitat ကကိုယ်စားလှယ်တွေဒေသခံပြည်သူတွေတက်ရောက်ဆွေးနွေးခဲ့ပါတယ်ခင်ဗျာကိုကျော်သူတင်ပြသွားတာပါရှင်ရခိုင်ပြည်နယ်စစ်တွေမြို့မှာကျေးလက်ဒေသတွေကငွေကြေးမတက်နိုင်တဲ့ဆယ်တန်းကျောင်းသားကျောင်းသူတွေကိုအခမဲ့သင်ကြားပေးနေတဲ့ရိုးမအလင်းကျောင်းမှာနေမျိုးကလာပြီးပညာသင်ယူသူတွေများလာပါတယ် RFA သတင်းတော်ကိုမင်းသိမ့်အောင်ကတင်ပြထားပါတယ်ရှင်ရိုးမအလင်းကျောင်းကိုလွန်ခဲ့တဲ့နှစ်နှစ်လောက်ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးငွေကြေးမတက်နိုင်တဲ့ဆယ်တန်းကျောင်းသူကျောင်းသားတွေကိုအခမဲ့သင်ကြားပေးပါတယ်ရခိုင်ပြည်နယ်မှာလည်းတခြားဒေသတွေလိုဆယ်တန်းကျောင်းသားတို့ရဲ့ကုန်ကျစရိတ်ဟာများလွန်းတဲ့အတွက်တာမန်မိသားစုတွေမတက်နိုင်တော့ပါဘူးစစ်တွေမျိုးကပုတ်ကလေးကဆယ်တန်းဘော်ဒါဆောင်းနေတဲ့ကိုပိုင်အထက်တန်းကျောင်းတွေမှာစာသင်နဲ့တနက်စာအတွက်ကျောင်းသားတအုပ်ကို12သိန်းကနေ15သိန်းအထိပေးရပါတယ်။ရိုးရိုးကျူချင်ဝိုင်းနေမှာတော့ဘာသာရပ်ပြဆရာတအုပ်ကိုတစ်လမှာကျပ်5000အထိရှိပါတယ်။ပညာသင်ဆဲကြီးမားလာတော့ကိုဖြည့်ချင်းနိုင်ဖို့အခမဲ့ပညာသင်ကျောင်းတွေလည်းရှိလာပါတယ်။ရိုးမအလင်းမှာစစ်တွေမျိုးစင်ကျင်မှုရက်ကွက်တွေအပါအဝင်ဘူးသီးတော်မောင်တော်ရသေတော်ပုံနှကျွန်းကြောက်တော်ပေါတော်မြေပုံစတဲ့မြို့နယ်ကျေးလက်ဒေသတွေကလာရောက်ပညာသင်ယူသူတွေများလာခဲ့ပါတယ်။နေရာကျောင်းသားတွေကဒီပေါ်မှာနေပြီးတော့ကျွန်တော်တို့ဒီစစ်တွေကိုရောက်လာတယ်ဆိုတာသူတို့တချို့တချို့စာသင်ဝိုင်းတွေမှာမသင်နိုင်ဘူးတချို့တချို့ဆိုလို့ရှိရင်သူတို့ရဲ့ဆွေမျိုးတွေဘုံကြီးကျောင်းတွေမှာဒီခေါ်ပြီးတော့ဒီမှာစာလာသင်ကြတာဖြစ်ပါတယ်အဲ့တော့အဲ့လိုချွတ်တဲ့ကျောင်းသားတွေကဒီနေရာမှာကျွန်တော်တို့အခမဲ့ပညာသင်ကျောင်းကိုလာတက်ပါတယ်ပြီးခဲ့တဲ့နှစ်တွေကကျောင်းသားကျောင်းသူ80လောက်ကိုလက်ခံသင်ကြားပေးခဲ့ပြီးအခုနှစ်မှာတော့120လောက်တွေလက်ခံသင်ကြားတော့ဝေရထားတယ်လို့လည်းသိရပါတယ်ဒီကျောင်းမှာဆရာတွေရောဆရာတွေလည်းလက်ခံမရဘူးကလေးတွေလည်းပတ်စံပြရဘူးတခါတည်းဆရာတွေက
จังได้ก็ท่านต้องการสามวิสิตสิทธิ์ยิ่งมาเสียดีสิกาเป็นเลยที่บิดามาคงจะสิทธิ์ก็โอ้จันทร์ที่บิดามาโอ้จะแข่งอะไรนั่นก็จะชอบลุ้นเชนสิกาเลยจันทร์รู้ก็ลุงเหยียบเลยวะอะไรอย่างนี้จันทร์ดีเจ้ากูที่สาวชาวบ้านในมิวจิลดีตาลีก็จังดูจังได้ฮะสิทธิ์มิวมาชีเร่บงโนจีจังเรมาในทันบีข้าแม่สาเต็งวันในมาเต็งอยู่ในยาราเรชิดลูสวยมิวเร่เอ็งมาในทันบีเต็งอยู่ในยาราเรเลชิบาร์เลยทำไมอะไรนั่นไม่พี่เกย์พี่เอ็งน่าเลยเจ้าพี่เอ็งสาลุ้นเชนสูบีโร่ดึงดูลาเต็ดอะไรเช่นจังหวะนั้นเขาเลี้ยงในลำเต็งบุพเพส่วนกัวเล่นในสาลีโอ้ไล่นายองสูบีโร่เลยเปลี่ยนอะไรดีโร่ดีรู้ไหมแต่ตอนนั้นนิมีมาในวิดีโอลาวิดีโอจังได้ไหมใช่ไหมแต่ไม่งั้นบุรุษสมเลยเสียดังก็ด่าเอาใช่ไหมอยู่ห้องมันสาธารณเจ้าเนี่ยนะอาอยู่เวเดสาธารณเจ้าเนี่ยตาเราก็เนียลูดีสุดแล้วเสียดังก็เรื่องสุดแล้วมีเตี๋ยวมามาชีแล้วไอ้เรื่องนี้ตาเรามาเพื่อนเวเจ้าสมัยเบื่อไอ้เรื่องตาเราดีเจ้าลาวิดาแต่ช่วงนี้จะจังดูจังตาริการอสีสันเนี่ยมาวันยาอัลลูกันบีเต็งอยู่ในจาราเรลชีบาร์เลยနေမျိုးတွေကလာရောက်တည်ယူကြတဲ့နှစ်ကြာကျောင်းသူကျောင်းသားတွေဟာဆယ်တန်းစာမေးဝဲဆက်ချိန်မှာမိမိတို့ရဲ့မျိုးသီးသီးကိုပြန်ပြီးစာမေးဝဲဖြေဆိုကြရတာလည်းဖြစ်ပါတယ်ခင်ဗျာအခုဆက်ပြီးရှမ်းတိုင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပေးပါမယ်ရှမ်းစာပေကိုခင်နဲ့အညီဖွံ့ဖြိုးတိုးတက်စေဖို့အတွက်အသိပညာပေးဟောပြောဝဲတစ်ခုကိုတောင်ကြီးမြို့မှာပြုလုပ်ခဲ့တဲ့အကြောင်းမြန်မာဘာသာစာတမ်းထုတ်တင်ပြထားပါတယ်ရှင်วันที่28เดือนจุนปี2525สิบหาในเจ้าโดนคู่สุขมิงหือเจ้าสุคำอ่อนโหนน้ำหนาจัดเฮ็ดปางปันปืนหูเกี่ยวกับฟอนยูนิโคดและแนงสันแสนสำดังหูวิกิพีเดียอันเฮกว่าปับแสนสำตีห้องหอกอลิไลและฟิงเอได้เวงตนตีจึงได้ปอดจันตีปางนั่นจะโดนคู่สู่คำซับแรงแซงในลองวิกิพีเดียลอกลายใจหลีกได้หาดังหูดังหันเนื้อออนไลน์และลองฟอนยูนิโคดได้ได้ยูนิโคดมีกวนเขาโฮมถอมยินเรียบเฮนหมอกปากไปเพราะว่ายูนิโคดนี่มันเป็นสแตนดาร์ดแหละมันเป็นกวนดังกำผามักมันไว้ในหนังคือกวนดังนำเดียออนกันเจอให้ผู้เพียงกันในก็เจ้าเขาก็คัดใจอยู่หนังคือเดียเจอก็ติดติดโซนอยู่หนังคือเดียเจอง่ายก็ติดเฮ็ดปันอยู่ในลองวิกิพีเดียนั้นเจ้าคู่สู่คำซับแรงเนี่ยว่าไล่เฮ็ดอะของไล่เตรียมปองความต่างเลยเนียงสารไล่ค้นหาข้อมูลไล่ต่างแคบห่างและดังหมายมีแคบห่างเจมเจอไหนเป็นอันหลังลองที่สุดอ่ะก็สั่งในว่าด้วยไล่ข้อมูลในลองตั้งหูนำตั้งหันกว้างในมันในคำว่าในวิกิพีเดียดังเสียงเพราะเฮ็ดปรับออกในเขาเดออีเดอพิมพ์เมส่งเอสั่งสินเนี่ยมันเข้าดินเข้ามือนำอ่ะกับปันก็มันก็แหลกไหลมาอินเทอร์เน็ตก็ไหลกวนกุมเบิ้งคนเอาพวกใครไรตั้งหูในมาเขาเอาด้วยเนื้อในก็มันก็ดีคันก็คันเพิ่งก็เพิ่งไงก็ไงตั้งหูก็สมีกุมิ้วมิ้วในสังว่าเจ้าเขาใครผุยนาฬิกาในสังว่ายังอ่านใครให้หลวนใต้เขาก็ป้าลองการค้นคว้าคนเอาว่าตั้งหูเขามันเหมือนกันมาเขาเข้ากันก็มันก็ออกไงมาเข้าออกกันไงมามันถูกหมอพ่อความกันมาอันโกนอมันเฮียงมันเข้ากันในกบตั้งหัวมันกำพองก็หู้สูงป่นกำพองก็สำหู้เตี่ยมป่นเพราะเขาใกล้หลูลิงนั่นในเขาผู้จะเขากับกลุ่มกับเจ็ดหมันเรียนหนูที่ดีเขาตัวมิวในตั้งหัวเดี๋ยวไรมาหนำสำเขาเตรียมลองไตเขาขึ้นในก็ลองไตเขาขึ้นเตรียมมันเรื่องแก่ให้เปิ้นมาเตรียมกันเขาก็หยิบย้ำเส้นในจังหวัดเจ้าเขาว่าใครอ่อนลูกอ่อนเส้นในปรึกษาลองวิธีวิทยาให้เขาเข้าใจพวกเขาก็เตรียมมาเขาก็เลยตั้งหัวที่เขาก็เลยตั้งหัวที่เขาตั้งหูในได้มันตึกไรนี่เนาะป่นมาเมื่อวันที่28เดือนธันวาคมปี2525นั่นก็เจ้าคู่สุคําและเฮ็ดปางซับแจงลองวิกิพีเดียดีวัดกูเตาเว้งเก้งใหม่จึงไทนางเก่าค่ะอ้อทีนี้ตัว RFA ยุ่งเหยิงตัญญาซีซั่นนี้แลดีมาเรียนไปส่งมาบิมิงลาป้องเนี่ยพี่ส่งญาบาสิရှင်